အားလုံးအဆင်ပြေကြပါရဲ့လားကျွန်တော်အနေနဲ့စကားတွေလည်းတိတ်မပြောပြတော့သလိုသချင်းတွေလည်းတိတ်မဖန်တီးပြတော့ပါဘူးဘဝကိုအတော်လှုပ်ရုံးကန်လှုပ်ရှားနေရတဲ့အခြေအနေမဟုတ်ပါကျွန်တော်အတွက်ရုံးကန်လှုပ်ရှားတာမဟုတ်ပါဘူးကျွန်တော်အာကိုအာရာပြုတ်နေတဲ့ကျွန်တော်သားသမီးတွေကျွန်တော်ချစ်ခင်တဲ့လူတွေကျွန်တော်လေးစားတဲ့လူတွေသူတို့အားလုံးအတွက်ကျွန်တော်အမြဲကြိုးစားအားထုတ်နေတဲ့လူတယောက်ပါအခုတလောမှာကျွန်တော် Facebook မှာကျွန်တော်ခဏခဏရေးနေတယ်လို့ပဲမိတ်ဆွေရင်အရင်ချလို့သတ်မှတ်ထားတဲ့မိတ်ဆွေတွေရဲ့ညဉ့်ညင်းမှုနာချီမှုပြီးတော့သူတို့ကျွန်တော်ပေါ့အမြင်မကြည့်မှုဒါရီယာပူပူများလာပြီးတော့အမြဲတမ်းတင်စားနေတယ်လို့ပဲကျွန်တော်အတွက်စိတ်အမတန်တန်ရာအနာတရဖြစ်စေတယ်လို့တခါတလေစိတ်အယံစင်ရသွားခဲ့ရင်စိတ်ထိခိုက်သွားခဲ့ရင်ကျွန်တော်ခုလှောက်ရှားတောင်ရွက်နေရတယ်ကျွန်တော်ကိုသွေးလူပန်တစ်ခုမှလို့လုပ်တာပါနေ့တိုင်းကျွန်တော်ဟာသွေးလူရှင်တွေရဲ့သွေးချောတွေကိုမှန်ကန်စွာချင်းကပ်ရှာဖွေသွေးဖောက်ထုတ်ပြီးတော့လှူဒါန်းနိုင်ဖို့ကိုယ်တိုင်ကြိုးစားပြင်ဆင်ရတယ်လို့သွေးလူရှင်ရဲ့ medical history လို့ခေါ်တယ် medical history နဲ့ဆိုင်တဲ့ဒီစီးကုသမှုမှတ်တမ်းမှတ်ရပြီကျွန်တော်နောက် role တစ်ခုက medical historian မှာအဲ့ဒါလေးကျွန်တော်လေ့ဟင်းလို့မရဘူးခင်ဗျာကျွန်တော်သွေးလူရှင်ရဲ့ကောင်းကျိုးချမ်းသာအတွက်သူတို့လူလိုက်တဲ့သွေးတွေရရှိမဲ့လူမမာတွေကောင်းကျိုးချမ်းသာအတွက်အင်မတန်အာရုံစူးစမ်းမှုအပြည့်နဲ့လုပ်ရပါတယ်အဲ့ဒီကာလတွေထဲမှာပဲလွန်ခဲ့တဲ့ရက်အနည်းငယ်လွန်ခဲ့တဲ့လအနည်းငယ်မှာမိတ်ဆွေတွေကြောင့်စိတ်ဝင်းနေရတဲ့အခါစိတ်ထိခိုက်ရတဲ့အခါမှာကျွန်တော်အလုပ်မှာကျွန်တော်ပို့အာရုံစိုက်ရတယ်လို့အနေရတွေလည်းပို့ရှိပါတယ်ဒါကြောင့်အနီးကပ်ဆုံးမိတ်ဆွေတွေရဲ့ဓာတ်ချက်တွေကိုကျွန်တော်အကြောက်ဆုံးလို့အချင်းချင်းကျွန်တော် Facebook မှာကျွန်တော်ရေးခဲ့ပါတယ်ကျွန်တော်ဘဝဖြစ်စဉ်ကျွန်တော်ဘဝအကြောင်းကိုတိတိချာချာသိတဲ့ငယ်တငယ်ချင်းအချက်ဆုံးတငယ်ချင်း၄-၅ယောက်ကလွှဲတော်တော်များများကျွန်တော်ဘဝဖြစ်စဉ်ကိုသိကြပါဘူး။ခံပါရန်ခါတာကျွန်တော်ကပြောလို့ရှိလို့ဖြစ်ပါတယ်။အင်တာဗျူးတွေတိတ်မဖြေတာလေ။ပါမှာပေါ့ခင်ဗျာ။ခေါင်းနဲ့ခွန်းနဲ့ကပေါ်ရတယ်ပြင်ညာရေးတက္ကသိုလ်လေ့ကျင့်အကြောင်းတတိစီမှာကျွန်တော်ကအတန်းကောင်းဆုံးပါ။ကျွန်တော်ဟာအဲ့ဒါချောင်းလားမသိဘူး။နေစဉ်တည်းကတစုံတဦးတယောက်ထက်အမြောက်ဦးစားပေးကြည့်ရှုတဲ့စိတ်ဟာကျွန်တော်ယနေ့တိုင်အင်မတန်လွန်မှုထားပါတယ်ရန်ခင်နေဆိုတဲ့တငယ်ချင်းတယောက်အကြောင်းကိုစဉ်းစားနေတာမျိုးထက်အများကောင်းကျိုးကောင်းရာကိုဘယ်လိုစီမံရမလဲဆိုတာအဲ့ဒီပြည်နိုင်တက္ကသိုလ်လေ့ကျင့်အကြောင်းတတိစီကအကြောင်းသားအတန်းကောင်းဆောင်ဖြစ်ပါလေ့ကျင့်သင်ကြားပေးလိုက်ရတာနဲ့စတဲ့ခံယူချက်တွေဖြစ်လာပါတယ်။ထို့ပြင်ကျွန်တော်အမေကအင်မတန်ကိုညီရင်းပင်တတ်တဲ့ဆရာမတယောက်ပါ။အမေစီကလည်းကျွန်တော်ကူဆက်တာဖြစ်နေပါတယ်။အဲ့ဒီလို6နှစ်9နှစ်နဲ့သားတွေကနေကျွန်တော်အခုအသက်52နှစ်ဆိုတော့ကျွန်တော်စိတ်ဟာတူတူတယောက်ချင်းစီကိုဦးစားပေးတတ်တဲ့
အချင်းမရှိတော့ဘူးကျွန်တော်ကိုချင်းကပ်လာကြရဲ့ခုနပြောတဲ့ငယ်တငယ်ချင်းအချက်ဆုံး၄-၅ယောက်ကလွှဲရင်ကျွန်တော်ဘောအချောင်းဘောလုံထိုးအပေါင်မသိကျွန်တော်ဘောစာနာနားလည်နိုင်စွာအရင်ကြီးမရှိတဲ့မဆွေတဲ့တငယ်ချင်းတဲ့အပေါင်းတင်တဲ့ဘောမှာရတာပေါ့ဗျာကျွန်တော်ကမျူဇီရှန်တယောက်ဆိုတော့အစိုးရတယောက်ဆိုတော့ကျွန်တော်တချင်းကြီးလဲဆိုရင်မဆွေတဲ့တွေတူတယ်တူတူဟန်းကောက်လုခွင့်နေရကြတယ်ကျွန်တော်တော်တော်လေးအပြစ်မှာတွေ့ရင်တော့ခင်မင်လေးစားကြတာပေါ့လေဒါပေမဲ့ကြာလာတဲ့အခါကျတော့သူတို့ခင်မင်စေချင်လို့ဦးစားပေးစေချင်လို့ဂရုစိုက်စေချင်လို့အချိန်ပေးစေချင်လို့သူတို့ဆန္ဒရှိမှာပေါ့ခင်ဗျာအဲ့ဒီအခါမှာကျွန်တော်ငယ်စဉ်ကခုနလေ့ကျင့်ခဲ့တယ်အများအရေးကိုဦးစားပေးတတ်တယ်ကျွန်တော်စိတ်နဲ့တခက်စိတ်နဲ့ဘာသာတာမဖြစ်တော့သူတို့နဲ့အဲ့ဒီအခါမှာသူတို့ကကျွန်တော်အပြစ်တွေမြင်လာတာပေါ့နော်ရင်ဖွင့်ရရင်စက္ကန့်နဲ့တားပေါ်ရမှာရန်ကုန်မြို့ကဆရာဝန်ကြီးဆရာဝန်ပါကြီးကျွန်တော်ရဲ့ဒုတိယအဖေမိပါပဲသူတို့အိမ်မှာကျွန်တော်သွားနေပါတယ်အကြောင်းအကျောင်းစားသဘောမျိုးပေါ့သူတို့ရဲ့သားဟာကျွန်တော်ရဲ့အချစ်ဆုံးတငယ်ချင်းခုနပြော၄-၅ယောက်ထဲတစ်ယောက်ပါအဲ့ဒီအချိန်တည်းကကျွန်တော်ဘဝမှာကျွန်တော်အချစ်ဆုံးလူသားကျွန်တော်အမိပါကျွန်တော်အမိရဲ့တပ်ပုံတစ်ခုပဲကျွန်တော်ဒီခန်းလေးထဲမှာချိတ်ဆွဲထားပါတယ်ဘုရားမြတ်စွာဘုရားရဲ့စင်တူတော်ဒီစင်ဟိုပူဇော်ထားတာရှိတယ်ဒီကင်မရာနဲ့ကြော်ပြထားလို့စကွန်နေသားတွေကအိမ်ကထွက်ခွာသွားတာဘောလုံးအသင်းကျွန်တော်စေချောင်းဘောလုံးအသင်းကျွန်တော်အတန်းဘောလုံးအသင်းကျွန်တော်တငယ်ချင်းတွေရဲ့ကိစ္စကြီးကအဖျားပြားမှာများသောအားဖြင့်ကျွန်တော်ဥဆောင်ခဲ့ပါတယ်အဆိုးတော့ဖြစ်လာတော့ပူဆိုးတာကိုဒါပေမဲ့တငယ်ချင်းအဲ့တငယ်ချင်းတွေထောက်ပံ့မှုနဲ့ပဲကျွန်တော်အဆိုးတော့ဖြစ်ခဲ့တာအမေကိုကြောက်ခိုင်းထားရခဲ့လိုက်တာအမေအချက်ဆုံးသားကျွန်တော်ဘဝမှာအချက်ဆုံးလူသားကျွန်တော်အမေကျွန်တော်တို့နှစ်ယောက်စုံနိုင်ခွင့်အခွင့်အရေးတဖြည်းဖြည်းနည်းလာလိုက်တာအမေကတခါတလေကျွန်တော်စုံနိုင်မှုသူအားတနည်းငယ်နေညနေလေးတွေတောက်ချာနေညနေလေးတွေမှာကျွန်တော်ရှိမယ်ထင်တဲ့เนี่ยจนเนี่ยอัศตนายะอุปมาบ่เปียจนสร้างจังเนาะทีนี้ผัดมั้ยถ้าจังอเมโอ15นาทีถุ่ยมั้ยสวยจนยောက်มั้ยเนี่ยมาจนยောက်ลาหน่ายเดเนี่ยมาอเมอ่ะลาซ่องนี่ถ้าไปจนอเมยินมาคนหล่นน้าเลยหมู่อปิเนี่ยตาหล่อมองလီလေးလွင့်တဲ့တည့်ရွယ်လို့လွင့်အစိုးရဖြစ်တော့ဘူးဆိုတော့ကျွန်တော်နှာရှင်းပြသူစေးချောင်းတော်တော်စေးချောင်းစာပြီးပြည်တယ်ခင်ဗျာအစာရင်းနဲ့နာကျွန်တော်လေကြာပြီအော်စကားဖြတ်ပြောတော့စေးချောင်းစာဘောလုံးအားကစားနေဂီတကိစ္စအမအားမရမအားမလတ်ဖြစ်နေကျွန်တော်အမေဟာလာဆောင်နေတယ်ကျွန်တော်လေများသောအဖြစ်တော့စူးစမ်းပြီးတော့အမေကိုအချိန်ပေးဖို့စူးစမ်းခဲ့တယ်။အောင်မြင်တဲ့နေ့ရက်တွေရှိခဲ့တယ်လို့အမေကိုမတွေ့ပစ်လိုက်တဲ့စောင့်နေရက်နဲ့ကျွန်တော်မတွေ့ပစ်လိုက်တာလည်းရှိတယ်။ကျွန်တော်ဘဝချက်တမ်းမှုကအဲ့လိုပါ။ဒါကြောင့်တစုံတစ်ယောက်တဦးတစ်ဖွဲ့တစုတစ်သင်းလူလေး၅-၆ယောက်ကလူတစ်ယောက်၂ယောက်ကကျွန်တော်စီကနေ attention တွေအများကြီးမျောလင့်နေပြီဆိုရင်အခုကျွန်တော်စကားလေးတွေကိုခံစားနားလည်ပြီးဖို့ကျွန်တော်တောင်းဆိုပါတယ်ဒီလက်နှစ်ဖက်ကြည့်ပြီးတော့ဂီတသမားလည်းဖြစ်နေတော့ဗားလေးတွေးကြော်တယ်ကျွန်တော်မနေ့ကအစာအိမ်လေးအရန်အောင့်နေတဲ့အတွက်လည်းပဲပြိုင်တူ
ကျွန်တော်ဌာနမှာပဲဆောင်းရှိတယ်ခင်ဗျာစုံစမ်းပြီးမြန်ပြီးတော့စိတ်ကတွဲနိုင်တော့ဆိုလို့အဲကျွန်တော်လည်းလမ်းထပေါ့လေခုတော့မနေ့ကပတ်တီးနေအခုတော့သူဒီနေ့မနေ့အစာရင်းလည်းနည်းနည်းတော်ပြီးဆက်စေးမှုကျွန်တော်လုပ်ထားပါတယ်ဒါကြောင့်ကျွန်တော်ဒီစကားလေးတွေပြောပါတယ်ကျွန်တော်မှာအနေချက်တွေရှိပါတယ်တချို့ထင်ကြတာတော့မောက်ပါတယ်မဖို့ရဘူးမတိတတ်ဘူးတကူကောင်းစားနေကယူမဆိုင်ဘူးမျိုးစုံနေတော့ဆွဆွဲချက်များစွာမိတ်ဆွေရင်လို့ best friend ရှင်မို့ရင်တော့မိတ်ဆွေရင်ပေါ့အဲ့လိုတတ်မှတ်လိုက်တဲ့လူတွေရှိရနေပြီးတော့နည်းနည်းသူတို့နာကျင်သွားတာအကြောင်းမဟုတ်တော့ဆုံးကြတော့ကလေးစားချေတဲ့လူတွေရှိပါတယ်။နှောင်ကြောထားချက်တွေနဲ့ဆုံးမလိုက်လူတွေလည်းရှိပါတယ်။အဆိုတော့ဖြစ်ပြီးတော့ကျွန်တော်အသက်35နှစ်အရွယ်မှာဦးကျော်သူရဲနာရဲ့အသင်းအရွယ်ကောင်းမှာကျွန်တော်လူမှုရေးတွေဆောင်ရွက်ပါတယ်ခင်ဗျာ။ပို့ဆိုးသွားပါတယ်ဘဝ။ကျွန်တော်ကိုယ်ပိုင်ဘဝအတမင်းနဲ့အောင်ရှိပါလေအချိန်တိတ်မပေးနိုင်တယ်ပါဘူးသူတို့တော်တော်ရွယ်ရောက်ပါပြီကျွန်တော်တကူရေတကာရအမြင်လေးရတော့သူတို့ကျွန်တော်နားလေဖို့စူးစမ်းနေဆဲဖြစ်ပါလေသူတို့လည်းကျွန်တော်နားမလဲပါနားမလဲသေးပါဘူးဒါပေမဲ့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်နောက်နေ့တွေမှာလည်းကျွန်တော်ဘောဖြစ်စင်တယ်ခုလိုပဲစကားပြောပြီးသူများကိုအင်တာဗျူးဖြေတာဖြေတာထက်တော့ကျွန်တော်တင်ပြပေးသွားမယ်။ပုံတင်ဆက်ဆံရေးနဲ့ပတ်သက်လို့လေ you think you လို့ရတယ် information တွေပေါ့ကျွန်တော်စူးစမ်းပြောဆိုပါမယ်။ကျွန်တော်အနေနဲ့မိတ်ဆွေတို့ပေါ့တော်ဝင်မကြည်စီများရှိခဲ့မောက်မှာသွားတဲ့တော့ဒါမှမဟုတ်တကယ်ပဲမောက်မှာသွားခဲ့သည်ရှိတော့အလုပ်ဒီတင်းကြံတိုက်လာတော့တခါတလေပြောဆိုရလဲစိတ်မရှိတော့ခင်ဗျာကျွန်တော်ဘောကအနာယူပြီးကို့အလုပ်ကိုမနေ့စူးစမ်းလုပ်နေရတယ်ဆိုတော့မှပြီးခင်ရဲ့အငင်းငယ်တပတ်ကျော်နှစ်ပတ်ကအားလုံးတွေ့မှာစီဒီအမ်ချောင်းဆရာရဲ့အတွက်ကျွန်တော်တချင်လေးရေးသားတီဆိုဖန်တီးထုတ်လုပ်ပြီးတော့သူတို့ပို့ပေးပို့တဲ့ဗီဒီယိုဖိုင်လေးနဲ့အများအချို့ကိုကျွန်တော်ဆက်လက်ဆောင်ရွက်နေတော့ပါပဲကျွန်တော်ကြက်ပါရေးခုနပြောလို့ကျွန်တော်အစာရနာသွားတာကျွန်တော်ဒီမှာကျောင်းတက်တယ်ဒီတော့ဒီဒီပလိုမာစတ်တဖိုက်မရခင်တည်းအစာရနာသွားရပါတယ်ဘာလို့လဲကျောင်းကိစ္စရှိတယ်ဗျာဂီတကိစ္စရှိတယ်ဒီနိုင်ငံမှာပဲကျောင်းစာတက်တော့ပြီးတော့အဲ့တော့မှကျွန်တော်ဟာဒီ2ဒေါ်လာရေးကိုတတ်နိုင်တယ်လို့ကူညီတယ်အထူးသဖြင့်တော့လူသားချင်းစာနာထောက်ထားတဲ့အကူအညီတွေပေးပို့နိုင်မှုစဉ်ဆက်မပြတ်ကျွန်တော်လှူရှာဆောင်ရွက်ရတယ်ကြောင်းပြီးတော့လွန်ခဲ့တဲ့7လလောက်ကမှကျွန်တော်လုပ်ငန်းဝင်တဲ့ဝင်ပြီးဆောင်ရွက်နိုင်စွမ်းနေသွားတယ်ကိုကြီးဆောင်နိုင်စွာတော်တော်လေကျွန်တော်နဲ့ရင်းနှီးတဲ့လူငယ်တွေနဲ့အမြဲလူငယ်ကောင်းဆောင်တွေနဲ့အမြဲဆက်သွယ်ရှိပါတယ်တနည်းတော့ဒီလူငယ်တွေနဲ့ကျွန်တော်စကားလက်ရည်ပြင်နေပြောရင်လည်းကျွန်တော်တို့ဘယ်လိုဖြတ်သန်းနေကြလဲဆိုတာတတ်တည်ပြပေးပါမယ်မလို့အရင်တော့ကျွန်တော်မလို့ချင်ဘူးခင်ဗျာကိုကြီးသွေးတဲ့အလုပ်ကြီးကျွန်တော်တိတ်ဆိတ်ဝင်စားအောင်ဒါကြောင့်ကျွန်တော်နားလည်ပြပါခွင့်တော့ပြပါလို့ကျွန်တော်မတောင်းဆိုပါဘူးကျွန်တော်ဟာမှားနေတာမျိုးမဟုတ်တယ်လို့မိတ်ဆွေတို့လည်းမမှားပါဘူးကျွန်တော်အပြစ်မြင်နေတဲ့မိတ်ဆွေတွေလည်းနာကြည့်သွားတဲ့မိတ်ဆွေတွေလည်းကျွန်တော်တို့နှစ်ဦးနှစ်ဖက်ရက်တီပုံချင်းမတူကြဘူးလို့
အမြင်ချင်းမတူကြဘူးဖြတ်တန်းခဲ့ရတဲ့ဘဝပုံစံတွေမတူကြတဲ့အတွေ့ရှုမြင်သုံးသပ်တဲ့ရှုတော့လုံးဝမတူတော့တာဖြစ်ပါလေဒီစကားလေးတွေကိုနားထောင်ပေးရင်းနဲ့ကျွန်တော်အပေါ်ကိုပုံမနာလေလာချမယ်လို့တော့ကျွန်တော်ပြောလဲပါတယ်လူမျိုးပေါင်းချင်းဆက်ဆံရေးမှာရှိတဲ့ဒုက္ခအဆိုးအကောင်အကျိုးအကြောင်းတွေကိုကျွန်တော်နောက်နောက်လေးဆက်လက်ပြောဆိုဆွေးနွေးပါမယ်မကြခင်ဘဝနေဝင်တော့မယ်ကျွန်တော်မသက်နဲ့နေပါအချိန်မှာထပ်ပြီးမိတ်ဆွေခေါင်းနေကျွန်တော်မဆုံးဆုံးချင်ပါဘူးအပြင်ချင်းအမတန်မာတဲ့ကျွန်တော်ဟာအတွဲမှာဘုံဘုံလဲပါတယ်ဒီလောက်ကျွန်တော်လူတချို့ကမခံစားတတ်ဖို့ပဲသိရင်ဒီလိုမခံစားတတ်ဖို့လို့ပဲယူဆကြတယ်ဘာလို့လဲဆိုတော့ကျွန်တော်ကသူတို့သိအဖက်မလုပ်ပေါ့လေအဲ့တဘောပေါ့အချိန်မပေးဘူးကျွန်တော်စိတ်ထားမပြောပြောင်းရင်ကျွန်တော်ရေးခဲ့စာသားလေးတွေပြန်ပြန်ဖတ်ကြည့်ပါပြန်ပြန်နားထောင်ကြည့်ပါရင်ထဲကမလာရင်သိကြတာတစ်ခုရှိပါအမှုပြန်တာကဘာပေါ့ရင်ထဲကမလာရင်ဘယ်လူသားတူတယောက်ကမှအဲ့ဒါကိုခံစားနာလည်းမပြီးပါဘူးအားမပြီးပါဘူးဆိုတာလေးကောင်းတယ်ဖြစ်စေမကောင်းတယ်ဖြစ်စေရည်ထားတာလေးပြည့်စုံသည်ဖြစ်စေမပြည့်စုံသည်ဖြစ်စေတီးထားတာလေးအားနည်းသည်ဖြစ်စေအားသာသည်ဖြစ်စေရှင်တဲ့ဟာလာရင်လူလူချင်းကုဆက်ပါလေကျွန်တော်တို့ပြန်သမားတွေကအဲ့ဒါနဲ့ဘဝအသက်ရှင်ရတာပါကျွန်တော်အများအတွက်နဲ့ပဲဆက်ကူညီနေပါဦးကျွန်တော်မုံမုံတော်ရတဲ့မိတ်ဆွေတွေကိုလည်းတတိတရာရှိခြင်းအဖြစ်အခုစကားပြောတာလေးတွေမကြမကြကျွန်တော်ပြောနိုင်အောင်ကြိုးစားပါမယ်ဒီနေ့တော့နည်းနည်းများပါပြီထင်တယ်အားလုံးကြည့်စုပါနော်